မင်္ဂလာပါဒီကနေ့ computer basics lesson 4အနေနဲ့ကျွန်တော်ဒီ start menu မှာ customize လုပ်တဲ့နည်းကိုဝင်ပြပေးသွားမယ်နော်။ဒီ start menu customize ပြုလုပ်တဲ့နေရာမှာဘာတွေပါမယ်ဆိုတော့ဒီ pen နဲ့ program နေရာမှာ folder လုပ်တဲ့နည်းပါမယ်ပြီးတော့ဒီ pen နဲ့ program တွေထဲကနေပြီးတော့ကျွန်တော်တို့ unpin လုပ်တဲ့နည်းပါမယ်ပြီးတော့ဒီ all app ထဲကနေပြီးတော့ကိုဒီ pen နဲ့ program နေရာမှာထားချတဲ့အားတွေကိုဘယ်လိုပုံမလဲဆိုတာတွေပါမယ်ပြီးတော့ဒီအောက်မှာဒီ power button ရဲ့ define ဘေးမှာကျွန်တော်တို့personal folder တွေကိုဘယ်လိုဖော်မလဲဆိုပြီးတော့အဲ့ဒါတွေပါမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့သင်ခန်းစာလေးကိုစလိုက်ရအောင်နော်ပထမဆုံးကျွန်တော်တို့ start menu ကိုနေမယ်နေပြီးတော့ဒီ pen နဲ့ program မှာကျွန်တော်တို့ဒီ unpin လုပ်တဲ့နည်းရင်လုပ်မယ်နော်ဟုတ်ပြီ unpin လုပ်တာကလွယ်ပါတယ်အခုဒီမှာကျွန်တော်ဒီ Microsoft 365ကိုကျွန်တော် unpin လုပ်မယ်ဒီ unpin လုပ်ချင်တဲ့ program မှာ right click ထောက်မယ်နော် right click ထောက်ပြီးတော့ဒီမှာ unpin from start ဆိုပြီးတော့ရှိတဲ့အဲ့ဒီကောင်ကိုနှိပ်ပြလိုက်ရုပ်ပဲဒါဆိုရင်ကျွန်တော် program ကို unpin လုပ်လို့ပြီးသွားပြီနော်ဟုတ်ပြီဒါဆိုရင်နောက်တစ်ခုစမ်းမယ်ဒီ game ကိုလည်းပဲကျွန်တော် unpin လုပ်မယ်အဲ့တော့နောက်တစ်ခုဘာကိုစမ်းမယ်ဆိုရင် movie and TV ကိုကျွန်တော် unpin လုပ်မယ်ဆိုရင်ကျွန်တော် right click ထောက်ပြီးတော့ unpin from start ကိုနေမယ်နော်ဒါဆိုရင်ကျွန်တော် unpin လုပ်ချင်တဲ့အားတွေကုန်သွားပြီအဲ့တော့ဒီမှာကျွန်တော်ဘာတတ်ထည့်မယ်ဆိုတော့ Microsoft Office ထက်က Word, Excel, PowerPoint, Excel အဲ့ဒါတွေကိုကျွန်တော်ပြန်ပြီးတော့ paint လုပ်မယ်နော်အဲ့ဒါတွေအသုံးများတယ်ဆိုတော့အဲ့ဒါဆိုဘယ်လိုလုပ်မလဲဆိုရင်ကျွန်တော် start ကိုနေမယ်နေပြီးတော့ all app တက်ကိုဝင်မယ်နော် all app တက်ကိုဝင်ပြီးတော့ဒီကောက်ဆိုရင် Microsoft Access ကကြတော့ကျွန်တော် Microsoft Office ကဟာပေါ့နော်အဲ့ကောင်ကိုကျွန်တော်ဒီနေရာပို့ချတယ်ဆိုရင်ဒီ Access ကို right click နေပြီးတော့ဒီမှာ paint to start ကိုနေပြရတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ပြန်ကြည့်ရအောင်ဟောဒီမှာ Access ရောက်နေပြီနော်ဟုတ်ပြီနောက်ပြီးတော့ကျွန်တော် work တို့ PowerPoint တို့ကိုဒီလိုထားလုပ်မယ်နော်ဟုတ်ပြီဒီမှာ work ကို right click နေပြီးတော့ paint to start ကိုနေပြီးတော့ Excel ကိုရှာမယ်နော် Excel က E နဲ့စမယ်ဆိုတော့ကျွန်တော် အခရစင်မှာ E ကိုနေပေးမယ်ပြီးတော့ Excel ကို right click ထားပြီးတော့ paint to start ပြီးတော့ PowerPoint ကကျတော့ P နဲ့စမယ်နော်ဟုတ်ပြီ PowerPoint paint to start ပြီးတော့ publisher paint to start ဟုတ်ပြီဒါဆိုရင်ကျွန်တော်လိုချင်တဲ့ဒီ Microsoft Word Excel PowerPoint တွေကိုဒီ start မှာ paint လုပ်ပြီးပြီပေါ့နော်ဟုတ်ပြီအဲ့တော့ဒီ paint လုပ်ထားတဲ့ program တွေကိုပဲကျွန်တော်ဘာထားလုပ်မယ်ဆိုတော့ folder ထားလုပ်မယ်နော်ဟုတ်ပြီ folder လုပ်မယ်ဆိုရင်ကျွန်တော်ဖုန်းပေါ်မှာ folder လုပ်သလိုမျိုးပဲနော်ဟုတ်ပြီကိုလိုချင်တဲ့ folder လုပ်ချင်တဲ့ icon တစ်ခုခုကို mouse နဲ့ click ထောက်မယ်နော်ထောက်ပြီးတော့ပြန်မလော့ပဲနဲ့ကိုဒီ folder ပြုလုပ်ချင်တဲ့နောက်တစ်ခုထဲမှာတော့ထားလိုက်မယ်နော်သွားပြီးတော့ထားချမယ်ဟုတ်ပြီဒီလိုမျိုးအနေထားရပြီဆိုရင်ကျွန်တော်လော့ချလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော် folder ဆိုပြီးတော့ဒီမှာ PowerPoint နဲ့ publisher နဲ့နှစ်ခုတွေ့ပြီနော်အဲ့ဒီထဲကိုပဲကျွန်တော်နောက်ထပ်လုပ်ချင်တဲ့ဟာတွေထိုင်ပြီးတော့ဒီလို mouse နဲ့ဖိပြီးတော့ဆွဲထည့်ရပဲနော် Excel ကိုဆွဲထည့်မယ်ပြီးတော့နောက်တစ်ခု Word ကိုဆွဲထည့်မယ်ပြီးတော့ Excel ကိုဆွဲထည့်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ folder လုပ်ပြီးအဲ့ဒီ folder ကိုလည်းပဲကျွန်တော်အပေါ်ကိုထပ်ရွှေ့လို့ရအောင်နော်ရွှေ့ချင်တယ်ဆိုရင်ဒီ folder ကို mouse နဲ့နေပြီးတော့ဖိဆွဲပြီးတော့ဒီအပေါ်နားလေးမှာကျွန်တော်ထားလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီ folder လေးကိုဒီနေရာမှာ pen နဲ့ program မှာတစ်ခါတည်းတွေ့ရပြီပေါ့နော်ဟုတ်ပြီအဲ့ဒီ folder ကို rename နောက်မဲ့အမည်ပြန်ပေးလို့ရတယ်ပေါ့နော်ဟုတ်ပြီအမည်ပေးမယ်ဆိုရင်ဒီ folder ကိုနေပြီးတော့ဒီမှာ edit name နေရာမှာကိုပေးချင်တဲ့နာမည်ကိုဒီမှာထည့်ပေးမယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်က Microsoft Office လို့ပဲထည့်ပေးလိုက်မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်နာမည်ပေးပြီးပြီပေါ့နော်ဒါဆိုရင် start menu ကိုတစ်ချက်နေပြီးပြန်ကြည့်လိုက်မယ်ဟုတ်ပြီနာမည်ကရှိနေတယ်နော်တအားရှိတယ်ဆိုတော့ကျွန်တော် Office 365ပဲထားမယ်နော်ဟုတ်ပြီဒါဆိုရင်ရပြီဟုတ်ပြီဒီလိုပဲကျွန်တော်သုံးရတဲ့အားတွေကိုဒီမှာ start မှာ paint လုပ်ပြီးတော့ဒီ folder လေးလုပ်ပြီးထားရင်ကျွန်တော် program လေးလုပ်တဲ့အခါကျရင်လွယ်ကူကူနဲ့ဖိပြီးတော့လုပ်လို့ရတယ်နော်ဟုတ်ပြီဒါအခြားလေးတွေပဲကိုဒီလိုပဲလုပ်ကြည့်ပါနော်ဒါ paint နဲ့ program မှာထားတဲ့နည်းပေါ့နော်
ဟုတ်ပြီနောက်တစ်ခုကကြတော့ကျွန်တော်ဒီအောက်မှာပြောထားတဲ့အတိုင်းဒီ power button ရဲ့အဘေးမှာကျွန်တော် personal folder ကိုဖိတ်မယ်ပေါ့နော် personal folder တွေကဘာဖြစ်မလဲဆိုရင် document တို့ download တို့ဖြစ်မယ်နော်ဟုတ်ပြီဒါဘယ်မှာကြည့်မလဲဆိုတော့အဲ့ဒီ folder တွေပေါ့နော်ဒီမှာ download document picture music video အဲ့ဒါတွေပေါ့အဲ့ဒါတွေကကျွန်တော် personal folder တွေပေါ့အဲ့ဒီ folder တွေကိုကျွန်တော်တို့ဒီ start menu ရဲ့ဒီနေရာလေးမှာထားပေးမယ်နော်အဲ့ရောဒီနေ့ဘေးမှာ personal folder တွေကိုဖော်ဖို့အတွက်ကျွန်တော်တို့ desktop မှာ right click ထားမယ်ထားပြီးတော့ဒီမှာ personalize ကိုနေမယ်နော်နေပြီးတော့အောက်ကို scroll လိုက်ပြီးတော့ဆင်းမယ်နော်နေပြီးဆက်ပြီးတော့ဒီ start ကိုရောက်ရဲကျွန်တော်တို့ start ကိုရွေးပေးမယ်ရွေးပြီးတော့အောက်ကိုအနည်းငယ်ထပ်ပြီးတော့ scroll လိုက်ဆင်းမယ်နော်အပြီးဒီမှာ folder ဆိုပြီးတော့တွေ့လိမ့်မယ်အဲ့ဒီ folder ကိုတစ်ချက်နေမယ်နေပြီးတော့ဒီမှာကိုဒီ start ရဲ့အဘေးမှာထားချင်တဲ့ဟာတွေကိုအလုပ်ဖိတ်ပြလိုက်မယ်နော်အပြီးပထမကျွန်တော်ဒီ setting ကိုထားချင်တယ်ဆိုရင် setting ဖိတ်မယ်ပြီးတော့ file explorer ကိုထားချင်တယ်ဆိုရင် file explorer ဖိတ်ပေးမယ်နော်အပြီးတော့ဒီမှာ personal folder ဖြစ်တဲ့ document download music ပြီးတော့ picture နော်ပြီးတော့ဒီမှာ video ပြီးတော့ network ဟုတ်ပြီအဲ့ဒါလေးတွေကိုကျွန်တော်ဖိတ်လိုက်မယ်ပြီးတော့ close လုပ်လိုက်မယ်နော်ဒါဆိုရင်ကျွန်တော် start menu မှာတစ်ချက်ပြကြည့်မယ်နော်ဟုတ်ပြီဒီ start menu မှာအလုပ်ရောက်နေပြီနော်ဒီမှာ power button ပြီးမယ် power button ပြီးတော့ setting လာမယ်ပြီးတော့ file explorer လာမယ်ပြီးတော့ network picture music download document ဆိုပြီးတော့တွေ့လိုက်မယ်နော်ဟုတ်ပြီဒါဆိုရင်ဒီနေ့သင်ခန်းစာလေးမှာကျွန်တော်ဒီ start menu မှာ program တွေကို page လုပ်တဲ့နည်းရယ်ပြီးတော့ folder လုပ်တဲ့နည်းရယ် folder ကို rename လုပ်တဲ့နည်းရယ်ပြီးတော့ဒီ power button ရဲ့အဘေးမှာကိုယ့်ရဲ့ personal folder တွေကိုပြန်ပြီးတော့ဖော်တာပေါ့နော်အဲ့ဒါလေးတွေရမှထင်ပါတယ်ဟုတ်ပြီကျေးဇူးပါ